ဂျပန်တွင်သတင်းစီရင်ကောင်းဝါရှာတီစီပြတော့ကနေဆက်ပြီးတော့ရိုက်ကူးတင်ဆက်ပေးနေရပါအခုတော့တွိတ်ဆုံမွေးမြန်ကန်တစ်ခုကိုတင်ဆက်ပေးကြပါမယ်မြန်မာနိုင်ငံမှာမွေးမြန်မာနိုင်ငံမှာကြီးတဲ့ကယန်းတိုင်းရင်သူဖရိုနီကာကထိုင်းနိုင်ငံကမွေထိုင်းလောကမှာသာမကဘဲနဲ့နိုင်ငံတကာမှာပါအောင်ပွဲတွေနဲ့အတူလူသိများလာသူတယောက်ဖြစ်ပါလိမ့်မြန်မာနိုင်ငံမှာဆက်နာသိမ်းပြီးတဲ့နောက်2022ခုနှစ်မနစ်ဆယ်လပိုင်းကမှထိုင်းနိုင်ငံကိုရောက်လာသူဖြစ်ပေမဲ့အချိန်တိုအတွင်းမှာအချိန်အဟုန်နဲ့အောင်ပွဲတွေရနေရပါဗရိုနီကာကလက်ရှိမှာအမျိုးသမီးမွေထိုင်း53ကီလိုဝိတ်တန်းရဲ့ကမ္ဘာနံပါတ်1နေရာအပါအဝင်သူ့အောင်ပွဲတိုင်းဟာနိုင်ငံတကာမှာမြန်မာတွေအတွက်ဂုဏ်ယူစရာသတင်းကောင်းဖြစ်နေပါလေဗရိုနီကာကိုထိုင်းနိုင်ငံဖူကက်မြို့မှာကိုဇော်ဝင်းလိုင်ကတွေ့ဆုံမေးမြန်းထားပါတယ်ရှင်ထိုင်းနိုင်ငံမွေထိုင်းလောကမှာနာမည်ကြီးနေတဲ့မြန်မာပြည်ပွားVeronica ဟာနိုင်ငံတကာပွဲစဉ်တွေမှာလည်းအောင်မြင်မှုတရပူတွေစောင့်နေသူတဦးဖြစ်ပါတယ်။ငယ်ငယ်ကလေးကအိမ်မက်မက်ပြီးရောက်ချင်းခဲ့တဲ့ထိုင်းနိုင်ငံဖူကက်မြို့ကမွေထိုင်းနဲ့ Mix Martial Art တင်းနှန်းကြောင်းတိုက်ကားမွေထိုင်းမှာတင်ကြားလေ့ကျင့်ရင်းတစ်ဖက်မှာထိုင်းနိုင်ငံတွင်းနဲ့နိုင်ငံတကာပွဲစဉ်တွေကိုရှင်ပြိုင်ကစားနေတာပါ။အမျိုးသမီးမွေထိုင်း53ကီလိုဂရမ်ဖြစ်တဲ့ Bantam Weight မှာလက်ရှိကမ္ဘာနံပါတ်1နေရာကိုယူထားတဲ့ကယန်းတိုင်းရင်းသူ Veronica ဟာမြန်မာပြည်ကြားမှာသာမကပဲနိုင်ငံတကာမှာပါထုချုံတဲ့မွေထိုင်းကစားသမားတဦးဖြစ်အတိအမှတ်ပြုခံထားရသူပါก็ถือว่าเป็นดาวดังของไทไฟอยู่แล้วนะครับวีโรวรุจิระวงครับวันนี้เจอกับนักชกเจ้าถิ่นครับเวโรนิก้าหาอิตาลีနိုင်ငံယောမမြို့မှာอิตาลีသူเอสตาวิโอลาเนี่ยအခုနှစ်ဧပြီလ22ရက်နေ့ကနောက်ဆုံးကစားခဲ့ပြီးအမှတ်နဲ့အနိုင်ရခဲ့ပါတယ်နိုင်ငံသားမှာတွားထွေးရတဲ့အတွက်နေညအချိန်နေဇောက်ထိုးဖြစ်တာအပါအဝင်လိုအပ်ချက်တွေအများကြီးရှိခဲ့တဲ့ကြားကအောင်ပွဲရခဲ့ပေမဲ့ပြန်ဘက်ကိုနော့ကောက်အလဲထိုးအနိုင်ရခဲ့တာမဟုတ်တဲ့အတွက်ရာနှုန်းကြီးကျေနပ်မှုမရှိလောက်ဘူးလို့ဗီရိုနီကာကပြောပါတယ်အဒီပွဲမှာကလက်အိလက်ထိုးရတယ်ပြီးတော့ကျွန်တော်ခီဝေးတာကြောက်ပါတယ်ထင်တယ်ပြီးတော့ဘလိုပြောမလဲဆိုတော့ဝိတ်ချရတဲ့ဟိုဖက်ကအချိန်အပြောင်းလဲတာတွေရောစားတော့ပြောင်းလဲတာတွေရောအဲ့လိုမျိုးအခြေအနေတွေကြောင့်ပေါ့နော်ကျွန်တော်အဲ့ဒီပွဲမှာခက်နဲ့ရှင်းပြရင်ရမယ်ပြောရမှာပေါ့အာတချို့ကျွန်တော်မှန်းထားတဲ့အတိုင်းဟိုဖြစ်မလာခဲ့ဘူးပေါ့နော်အဲ့လိုမျိုးကျွန်တော်ကတော့အာပြိုင်ဘက်အခြေအနေကြည့်လို့ရှိရင်တော့ကျွန်တော်အနေနဲ့ကျွန်တော်စိတ်ထဲမှာတော့ကျွန်တော် KO ချနိုင်မယ်လို့ကျွန်တော်တွေးထားတာပေါ့နော်ဒါပေမဲ့တကယ်တကယ်ရောက်တော့အဲ့လိုမျိုးဖြစ်မလာမယ်အမတော့အနိုင်ရရှိတာပေါ့ဆိုတော့အခက်ခဲနဲ့နည်းနည်းတော့ကြုံတွေ့ရမှာနော်ဒီဝိတ်ချတဲ့အပိုင်းမာတွေရောအစားတောက်ပိုင်းမာတွေရောအိတ်တဲ့ပိုင်းမာတွေရောအချိန်ပြောင်းလဲမှုရှိတာတွေအဲ့ဒါကြောင့်ကိုယ်တို့သူဝိုင်းချက်တဲ့ရောရာယူငယ်ပါထင်ငယ Veronica ဟာသူမှကစားတဲ့ဝိတ်တန်းမှာမြန်မာနိုင်ငံသူအမျိုးသမီးတဦးအနေနဲ့ပထမဆုံးကမ္ဘာအဆင့်နံပါတ်1မွေထိုင်းချန်ပီယံတဦးအဖြစ်ကိုလွယ်လွယ်နဲ့ရခဲ့တာတော့မဟုတ်ပါဘူး။ဇာတိမြေရှမ်းပြည်နယ်တောင်ပိုင်းမိုးပြဲမြို့မှာဆင်းရဲချို့တဲ့စွာနေထိုင်ခဲ့ရတဲ့ကလေးဘဝကစလို့အခုလိုကမ္ဘာတိချန်ပီယံတဦးအဖြစ်အောင်မြင်မှုတွေရရှိဖို့အခက်အခဲပေါင်းများစွာကိုဖြတ်သန်းခဲ့ရပါတယ်။ဟုတ် Veronica နာမည်တလုံးဖြစ်လာဖို့ကကျွန်တော်အခက်အခဲမျိုးကြုံတွေ့နေရပါတော့။အခက်အခဲကြုံတွေ့ရမှဘယ်ဒီလို new veronica ဆိုတဲ့နာမည်တလုံးလည်းရလာခဲ့တာပေါ့အာဘယ်လိုပြောမလဲဆိုတော့ခက်ခဲကတော့အမျိုးစုံပါပဲဟိုငယ်ကလေးထွက်လာတဲ့ကျောင်းကနေထွက်လာပြီးတော့ဘောင်စီကိုစပြီးတော့လီချင်းကလေးရတွေရောဟိုမိဘတွေအဆင်မပြေတာတစ်ဖက်နဲ့ပေါ့နော်အဲ့လိုမျိုးတွေလီချင်းရတာတစ်ဖက်အဲ့လိုမျိုးတွေရောပြီးတော့ဒီကိုထိုင်းမရောက်ခင်မှာလဲကိုဗစ်ကတစ်ဖက်နိုင်ငံရေးကတစ်ဖက်နဲ့အမျိုးဆိုပြီးကျွန်တော်ကဒီလာဖို့ခက်ခဲနေအများရှိပါတော့ကျွန်တော်ဒီရောက်ဖို့ဆိုကျွန်တော်ဟိုဒူဘိုင်းနဲ့ခရီးသွားရတယ်ဒူဘိုင်းနဲ့အမေရိကန်မှာကျွန်တော်တပတ်မှသွားနေရတယ်ပြီးကျွန်တော်နောက်မှဒီကိုရောက်တော့ပါတော့ဖြစ်ဆိုကျွန်တော်ကိုဗစ်မရှိတဲ့အတွက်ကြောင့်ကိုဗစ်ဒီဆေးထိုးထားတာမရှိတဲ့အတွက်ကြောင့်အဲ့လိုမျိုးပေါ့နော်ဒီကိုရောက်ဖို့ပြီးတော့ဒီနာမည်နိုင်ငံတကာနာမည်ကိုယ်ကိုတည်လာတာပေါ့နော်အခုပို့ပြီးတော့ဆိုတော့ဒီလိုရောက်ဖို့ကလည်းဒီတိုက်ကမှာကျူစာပြီးလေ့ကျင့်တည်ယူတယ်ပြီးတော့လည်းဘယ်လိုပြောမလဲအထိတ်တူတွင်းထဲမှာတခြားလူနဲ့မတူအောင်ကိုပို့ပြီးတော့အားထုတ်ပြီးတော့ကျူစာတာပေါ့နော်အဲ့ဒါတခုရေပေါ့ပြီးတော့ကိုယ့်ရဲ့စိတ်ကတခုထက်တွင်းလိုက်တာတခုကအများအပြားကျွန်တော်တို့မြန်မာနိုင်ငံသားတွေရာသူများနိုင်ငံရောက်
ลูชินอันนี้ขายอะไรปุ่มยาเราวะเนาะอะไรเดียด้วยจอมลูจันโอรมยามาในงานท้าเที่ยวนี่แหละจันโอรมยามาในงานท้าดิลูเล่าในเนี่ยสุราอุเลจันโอทุบยาเช่นเนี่ยอะไรตะคูจอมลูอะไรลูมิวมาขันเช่นได้ใส่จอมลูจันโอจูซาบิโรดิลูนั่นเองยาละเนื่องจากเรื่องทุจริตปุ่ยอะไรกันซานี่กูเสวนซามุชิกะราจังလဝေကိုကစားရာကနောက်ပိုင်းမှာမြမရွေးရလဝေအဲ့ဒီကနေမှတစ်ဆင့်မွေထိုင်းစသဖြင့်တဖြည်းဖြည်းပြောင်းလဲရောက်ရှိလာခဲ့တာပါကျွန်တော်တော့စကရေဝါငယ်ကလေးကိုတိုက်ခိုက်ရေးဝါဒနာပါတာပေါ့နော်ဒါပေမဲ့ဘလူအာကစားနေနမဲ့ဘလူရှိလဲကိုမသိဘူးဒါပေမဲ့ထိုးရတာကြိုက်ရရတာတော့ကြိုက်တယ်ဆိုတော့အစားနဲ့ဘောက်ဆင်းကနေဝင်လာတယ်ဘောက်ဆင်းကနေဒီရွေးရလဝေကိုသွားတယ်ဘောက်ဆင်းမှာထိုးတော့ကလည်းကျွန်တော်အခြေခံနေပါတယ်ကိုကကိုကစားဆော့ရအဲ့လိုမျိုးလှုပ်ကြည့်တယ်ဒါပေမဲ့ဘောက်ဆင်းမှာကစားတော့ကဒီဖဲ့ကိုရောက်မယ်လို့ကျွန်တော်မသွေးခဲ့ဘူးဒါပေမဲ့သူတို့ကလာကန်လန်းတယ်ကျွန်တော်ဒီယူရလဝေးဆိုတော့ကျွန်တော်ကလည်းမိဘလည်းအဆင်မပြေတဖက်နဲ့ကျွန်တော်အဲ့ချိန်မှာဘောက်ဆင်းကနေထွက်ဖို့လုံးဝစဉ်းစားလိုက်တဲ့ချိန်ပေါ့နော်ဖြစ်ဆိုတခြားနိုင်ငံမှာပဲအလုပ်သွားလုပ်ရမယ်ဆိုတော့စိတ်မျိုးဝင်သွားသေးတယ်ဘာဖြစ်လို့လဲဆိုတော့မိဘလည်းအဆင်မပြေဘူးအဲ့ဒီမှာပဲဆက်နေအဲ့ချိန်တော့ကျွန်တော်တို့ဆိုရင်ဟိုလက်စာရည်လည်းမရဘူးပေါ့နော်ရတာကမဟုတ်ဘူးနည်းနည်းလောက်ပဲဆိုရင်ကိုယ်အိမ်ကိုလည်းပြန်မထောက်ပံ့နိုင်တဲ့အမျိုးဆိုတော့ကျွန်တော်ဟိုဒီထွက်ဖို့စဉ်းစားလိုက်တယ်ကျွန်တော်ရဲ့မိတ်ဆွေကောင်းတယောက်ပေါ့နော်ဂျာမနီကတယောက်သူကျွန်တော်လာပြီးတော့ပြောတယ်ပြီးတော့နိုင်ငံရေးလည်းတင်တာတစ်ဖက်နဲ့ဆိုတော့အားရကြောင့်မလို့နိုင်ငံအဲ့လိုတစ်ဖက်ဖြစ်သွားတော့အာနာတိုင်းတစ်ဖက်ဖြစ်သွားတော့သူကကျွန်တော်လာပြီးတော့ပြောနေမဖြစ်ချင်လဲဒီချိန်မှာပေါ့နော်ကျွန်တော်ဆိုတော့ကျွန်တော်ပြန်ပြီးတော့လေ့ကျင့်ရှင်တယ်ဒါပေမဲ့ဒီနိုင်ငံထဲတော့မဖြစ်နိုင်ဘူးပေါ့နော်တခြားနိုင်ငံကျွန်တော်သွားချင်းတယ်ဆိုတော့ तू ကကျွန်တော်ဒီတိုက်ကဘယ်နေရာမှာသွားချင်းဆုံးလဲ तू ပြောကျွန်တော်တိုက်ကကိုပဲယူချဲ့တာပေါ့နော်ကျွန်တော်အရင်ကတည်းကတိုက်ကအိမ်မဲ့ပဲကျွန်တော်ရဲ့အိမ်မဲ့ယူရလေ့ကျင့်တော့ကျွန်တော်ရဲ့တိုက်ကကိုဒီနေရာရောက်ချင်းတယ်ဆိုတော့စိတ်အများရှိခဲ့ဖူတာပေါ့နော်ဆိုတော့တိုက်ကယူချဲ့တယ်အဲကြောင့်မို့ကျွန်တော်ဒီနေရာရောက်ရှိတယ်သူ့အနေနဲ့လက်ရှိချုပ်ထားတဲ့စာချုပ်အရာမွေထိုင်းကိုပဲကစားခွင့်ရှိပေမဲ့နောက်ပိုင်းမှာပိုပြီးကျပြန့်တဲ့တခြားချန်ပီယံပွဲတွေကိုအဆင့်ဆင့်ပြောင်းကစားသွားဖို့စီစဉ်ထားပါတယ်ဗီရိုနီကာဟာအခုအချိန်မှာထိုင်းနိုင်ငံဖုခက်မြို့ကိုရောက်နေပြီးချန်ပီယံဆုတွေရထားပေမဲ့သူ့လိုချင်တဲ့ရည်မှန်းချက်ကိုမရောက်သေးတာကြောင့်အမလို့အမရဖြစ်နေတော့မှာဒီအချိန်မှာတော့ဗီရိုနီကာတလုံးလုံးရလာပြီမဲ့ကျွန်တော်ကိုယ့်ကိုမကြည်နဲ့သေးဘူးအားလည်းမရဘူးဘာဖြစ်ဆိုကျွန်တော်လူချင်းတဲ့ပုံစံမရောက်သေးဘူးကျွန်တော်အနေနဲ့ပေါ့နော်ကျွန်တော်လေ့ကျင့်နေတဲ့အချိန်ပဲဖြစ်ဖြစ်အမြဲတမ်းကိုယ့်ကိုအားမရတာတွေဖြစ်တယ်တိမ်ပွဲထိုးပြီးလို့ရှိရင်လည်းကိုယ့်ကိုအမြဲတမ်းအားမရအောင်ဖြစ်ဆိုကျွန်တော်ဒီထက်ပိုပြီးတော့လုံနိုင်ချင်တယ်ကျွန်တော်ရဲ့စွမ်းရည်ပေါ့နော်ဒီထက်ပိုပြီးတော့ခြားပြချင်တယ်အဲ့ဒါတွေရောပြီးတော့ကျွန်တော်ဒီ1 championship မှာ champion ဖြစ်ဖို့ကျွန်တော်လုံပြချင်သေးတာပေါ့နော်အဲ့လိုမျိုးဆိုတော့ကျွန်တော်ဒီချိန်မှာတော့ကိုယ့်ကိုအားမရနေပါဘူးဗီရိုနီကာဟာကျိုးဝိုင်းထဲမှာအောင်မြင်မှုတွေဇက်တိုက်ရနေတာကြောင့်ဝင်ငွေကောင်းပြီးအဆင်ပြေပြေနေနိုင်သူတဦးဖြစ်မယ်လို့ယူဆစရာရှိပါတယ်။ဒါပေမဲ့လက်ရှိစာချုပ်အရဘဝရည်တည်စားတောက်ဖို့လောက်သာဝင်ငွေရတာမို့အခုအချိန်အထိအခက်အခဲတွေနဲ့ရင်ဆိုင်နေရတော့မှာ။ဒါကြောင့်လဲမြန်မာနိုင်ငံမှာဆင်းရဲချို့တဲ့စွာနေထိုင်နေရတဲ့မိဘတွေကိုထင်သလောက်ထောက်ပံ့မပေးနိုင်ဘူးလို့ဗီရိုနီကာကပြောပါတယ်။အာနာရှင်အဆက်ဆက်အောက်မှာဆယ်စုနှစ်ပေါင်းများစွာနေလာခဲ့ရတာကြောင့်တိုင်းပြည်နောက်ကျကြံခဲ့ပြီးကိုယ်လူမျိုးတွေနိုင်ငံတကာမှာမျက်နှာငင်နေရတဲ့အဖြစ်ကကြော်လွားနိုင်အောင်ကိုယ်နိုင်ငံသားတွေရဲ့ဂုဏ်တက်အောင်သူတက်ထားတဲ့လက်ဝဲပညာနဲ့အစွမ်းကုန်စူးစမ်းလှုပ်ဆောင်ပေးခြင်းတယ်လို့လည်းဗီရိုနီကာကပြောပါတယ်ကျွန်တော်တို့နိုင်ငံပေါ့နော်ကိုဆီယာနာလည်းတင်ထားတယ်ကျွန်တော်တို့ကရင်နီကကြတော့လည်းတခြားပြည်နယ်ထက်ဆိုင်တော့အများရန်ဖိနှိပ်ခံရတာမျိုးပေါ့နော်ပြီးတော့လည်းဘယ်လိုပြောမလဲအခုချိန်မှာတော့တောင်နဲ့ရှိစစ်ပေးချောင်းနေရတယ်အဲ့မျိုးပေါ့နော်အခက်အခဲတွေအများကြီးကြုံတွေ့နေရတဲ့ကျွန်တော်တို့လူမျိုးတွေပေါ့နော်အဲ့လိုမျိုးအခုဒီမိဘတွေလည်းအခက်အခဲနေရပဲဒီစစ်ချောင်းရာတစ်ဖက်ရဲ့ပြီးတော့အခုပြီးခဲ့တဲ့တရက်နေ့တုန်းကလည်းဒီလေမုန်တိုင်းအကြောင်းအင်အားတွေပျက်စီးနေရတဲ့တစ်ဖက်မျိုးမျိုးစုံခံစားနေရတယ်အဲ့ဒီလူမျိုးတွေကျွန်တော်စိတ်မကောင်းဘူးပေါ့နော်ဒါပေမဲ့ကျွန်တော်ဒီစင်ပေါ်မတက်ခင်လာတော့အဲ့လိုမျိုးတွေကျွန်တော်တတိရတယ်တစ်ခါတလေကြိုက်ဒါပေမဲ့ကျွန်တော်ကဘာဖြစ်လို့စင်ပေါ်မှာစိတ်မကောင်းဖြစ်ပေမဲ့စင်ပေါ်မှာထိုးနိုင်လဲဆိုတာကျွန်တော်ဒီလိုမျိုးပေါ့ကျွန်တော်တို့နိုင်ငံဒီလိုဖြစ်နေတယ်ဆိုတာကိုသူများအစကတည်းကကျွန်တော်တို့နိုင်ငံလည်းဘယ်လိုသွားသူများနိုင်ဒီသားဆိုတော့
ကျွန်တော်လည်းချပြချင်တယ်နိုင်ငံသားကိုစားပြောက်အနေနဲ့ကျွန်တော်လည်းလုံနိုင်တယ်ဆိုတဲ့အရာကိုကျွန်တော်ချပြချင်တယ်ကျွန်တော်ကဘလို့ပဲဖြစ်ကျွန်တော်နိုင်ငံသားကိုစားပြောက်အနေတောက်အနေနဲ့ကျွန်တော်လုံပြတ်နိုင်တယ်ကျွန်တော်တို့နိုင်ငံမှာလည်းဒီလိုမျိုးရှိတယ်ဆိုတာအဲ့လိုမျိုးချပြချင်တာတစ်ဖက်နဲ့ကျွန်တော်ကြိုးစားပြီးတော့မှဟိုထိုးတာပေါ့အဲ့လိုမျိုးပါဟုတ်ကြတောင်းကြည့်ဦးထော်ရမိုးပြဲမျိုးကတာမန်ကြည့်ရလေးမှာမွေးဖွားကြည့်ပြင်းကြရကနိုင်ငံတကာမှာအောင်မြင်တဲ့ချန်ပီယံတဦးဖြစ်လာတဲ့အထိအောက်ခြေကနေရုန်းကန်ခဲ့ရသူတဦးဖြစ်တာကြောင့်မြန်မာနိုင်ငံကတိုးတက်ထူးချွန်လို့ရှိတဲ့လူငယ်တွေလည်းသူလိုပဲကိုယ့်အိမ်မက်တွေအောင်မြင်အောင်ဇွဲရှိရှိနဲ့ကြိုးစားကြဖို့ဗရိုနီကာကတိုက်တွန်းပါတယ်။တချို့လူကပေါ့နော်ကိုယ့်ကိုယုံကြည်မှုမရှိဘူးပြောရမလားတချို့လူတွေကသူတခုခုလှုပ်လိုက်ရင်ဖြစ်နိုင်မှာမဟုတ်ပါဘူးစိတ်ပြက်လက်ပြက်သွားတာမျိုးတွေရှိတာပေါ့နော်ကျွန်တော်တို့လည်းအရင်တော့ကိုကိုအဲ့လိုမျိုးပဲထင်တာပဲဟဲ့မရတော့ပါဘူးဖြစ်နိုင်မှာမဟုတ်ဘူးဟိုအိမ်မဲရောရှိပြီမဲ့ဒီနေရာရောက်မှာမဟုတ်လို့စိတ်ပြက်လက်ပြက်လုံးဝမလုပ်တော့ဖို့ဆုံးဖြတ်ရမျိုးရှိတယ်ဒါပေမဲ့အဲ့ဒါတွေကအမားကြီးပေါ့နော်ကိုတကယ်လို့ဒီဟာကြီးကိုဝါသနာရှိတယ်ဒီဟာကြီးကိုကိုဖြစ်ချင်တယ်ဆိုလို့ရှိရင်တော့ဟိုဖြည်းဖြည်းပုံမှန်နဲ့ကိုလစ်ကျင့်ဖို့လိုတယ်လစ်လာဖို့လိုတယ်ပေါ့နော်ဖြည်းဖြည်းပုံမှန်ပဲဆက်သွားပုံမှန်ပဲတွားရင်တော့သူ့အတူကိုလိုချင်တဲ့ပုံစံသူ့အတူတထိတ်ထိတ်ကြရင်ရောက်မှာပေါ့နော်ကိုယ့်ရဲ့အိမ်မက်ကအဓိကကတော့ရက်သက်မသွားဘူးပေါ့နော်လုံနေတဲ့အရာကိုပုံမှန်သွားစီခြင်းနဲ့စိတ်ဓာတ်မကျဘဲနဲ့ပုံမှန်လေ့ကျင့်သွားခိုင်းစီခြင်းအထိတ်ထိတ်ကြရင်အဲ့ဒီအရာကိုယ့်အတွက်အကျိုးဖြစ်လာနိုင်တာပေါ့နော်အဓိကစိတ်ဓာတ်မကျဖို့ပြောချင်ပါတယ်ဗီရိုနီကာဟာလက်ဝိညီမရွေးရလက်ဝိမွေထိုင်းစသဖြင့်ကြမ်းတမ်းတဲ့ထိုးတက်မှုတွေနဲ့ပြန်ဘက်ကိုအလဲထိုးအနိုင်ယူရတဲ့တက်ခိုင်မှုအသာပေးအာကစားနည်းကိုကစားနေသူဖြစ်တာကြောင့်အများအမြင်မှာစိတ်ကြမ်းလူကြမ်းလို့ယူဆစရာရှိပါတယ်တကယ်တော့ဗီရိုနီကာဟာလူတွေကိုခင်တတ်သူကူညီတတ်သူပျော်ပျော်ရွှင်ရွှင်နဲ့ဟာသတွေကိုပြောတတ်သူတူဦးဖြစ်တယ်လို့တချင်းဆိုတာလဲဝါသနာပါသူတူဦးပါမင်္ဂလာမရှိနေစဉ်မြန်မာ Idol Season 2မှာဝင်ရောက်ချင်ပြိုင်ခဲ့တာမှာ Top 20 အထိရောက်ခဲ့ပါတယ်။သူမပြန်ဆိုပြီး TikTok မှာတင်တဲ့ Cover Song တချို့ဟာလည်းလူကြိုက်များပါတယ်။ခန္ဓာကိုယ်ကြံ့ခိုင်တောင့်တမှုကျမ်းမာတန်ဆွမ်းမှုနဲ့တစ်ဖက်လူရဲ့အထူးအထောင်းခံနိုင်ရည်ရှိမှုတို့အပေါ်မှာအများကြီးမူတည်တဲ့သူတို့ရဲ့အားကစားနည်းကြောင့်အခုလိုငယ်ရွယ်ပြီးအညွန့်တလူလူနဲ့အောင်မြင်မှုတွေရနေတဲ့အချိန်မှာသူ့အတွက်ပိုပြီးလွတ်လပ်တဲ့ဝင်ငွေလည်းပိုပြီးရနိုင်မယ့်အခြေအနေမျိုးရောက်အောင်One Championship နဲ့ MMA တို့မှာပြောင်းကစားပြီးအောင်မြင်မှုတရဖူတွေဇက်တိုက်ဆုခုနိုင်ပါစေလို့ Veronica ကိုပြည်သက်တွေကဆုတောင်းပေးနေကြပါတယ်ခင်ဗျာ